လေးပါးသစ္စာလျော့စွာအဲတော်ယုံတာတိရနိဗ္ဗာန်ညာနဲ့ကဲဆိုရမယ်လေးပါးသစ္စာတော်ယုံတာတိရနိဗ္ဗာန်ညာလေးပါးသစ္စာတော်ယုံတာတိရနိဗ္ဗာန်ညာလေးပါးသစ္စာတော်ယုံတာသီရာနိဗ္ဗာန်ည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 ာအဲနိဗ္ဗာန်အဲဒေသုံးတိလိုက်ကြတော့လေးမျိုးလုံးကိုပဲအဲစိတ်တစ်မျိုးတည်းကတိလိုက်ကြလားလို့ဆိုတော့ဒီမှာဥပဒနာရှိနေတဲ့အခါမှာတော့ဒုက္ခသစ္စာကြီးရသိနေတာလေ။ပေါင်းလာတဲ့ဒုက္ခသစ္စာပင်လာတဲ့ဒုက္ခသစ္စာထိုင်လာတဲ့ဒုက္ခသစ္စာထိလာတဲ့ဒုက္ခသစ္စာကိုယ်ရာဆန္ဒစောင်းတာငဲတာကြွတာသန္တာခြားတာနားပေါ့။ဖြစ်ပေါ်လာတဲ့ကိုယ်မူရာဒုက္ခသစ္စာဖြစ်ပေါ်လာတဲ့ခံစားမှုဝေဒနာဒုက္ခသစ္စာဖြစ်ပေါ်လာတဲ့စိတ်အမူအရာဒုက္ခသစ္စာမြင်မှုကြားမှုနားမှုသာမှုရှိမှုသိမှုခေါ်တဲ့သဘောအမူအရာတွေကဒုက္ခသစ္စာဒီကုလုံးကဒုက္ခသစ္စာပဲအဲဒီကုလုံးထဲမှာဘုံပေမှုကဒါဒုက္ခသစ္စာအစိတ်ပိုင်းကြီးပေါ့အဲသူတို့ဖြစ်ဆဲလေးတွေအဲသူတို့ပေါ်လာတော့ပေါ့ဖြစ်တုံးဖြစ်တုံးလေးတွေဖြစ်ဆဲလိုက်ပြီးတော့ဒီမှာရှုတော့ဒုက္ခသစ္စာကိုပဲတည်ထိုးသိနေတာပဲတည်ရသိနေတာပဲသမုဒိယသစ္စာကိုတော့တည်လို့ပြတဲ့အနေမျိုးတော့မဟုတ်ပါဘူး။မေဃသစ္စာကိုတော့အဲတည်လို့မျက်မှောက်ပြတဲ့အနေမျိုးတော့မဟုတ်ပါဘူး။အဲခုနနိရောဓသစ္စာကိုတည်လို့မျက်မှောက်ပြတဲ့အနေမျိုးမေဃသစ္စာလည်းပဲထုံနည်းကောင်းပါ။အဲ့ဒါကြီးကတော့အလိုလိုကိစ္စသူကြီးသွားတယ်။သမုဒိယသစ္စာပြဲမှုအလိုလိုကိစ္စသူကြီးသွားတယ်။နိရောဓသစ္စာမျက်မှောက်ပြမှုအလိုလိုကိစ္စသူကြီးသွားမေဃသစ္စာလည်းပဲပွားမှုအလိုလိုကိစ္စသူကြီးသွားတာ။ဒုက္ခသစ္စာပိုင်းခြားသိုံများနဲ့ပဲစီယာပဲဆိုက်စီယာဆိုက်ပွားစီယာတွေကိုပွားတော့၃မျိုးပေါ့အဲ့ဒီ၃မျိုးအလိုလိုကိစ္စပြီးပြီးသွားတာတဲ့အဲ့ဒါကိုပဲဒုက္ခမြင်ကကျင့်သစ္စာမှန်စွာသိမှုကြီးလို့ဒီလိုဆိုရရှိပါတယ်ဆဲတာမျိုးလဲဆိုဒုက္ခမြင်ကကျင့်သစ္စာမှန်စွာသိမှုကြီးဒုက္ခမြင်ကကျင့်သစ္စာမံစွာတိမှုကြီးဒုက္ခမြင်တာကျင့်သစ္စာမံစွာတိမှုကြီးဟုတ်ဒုက္ခမြင်ခြင်းဖြင့်ကျန်တဲ့သစ္စာ၃ပါးကိုလည်းပဲပယ်ဆိုင်ပွားအနေအားဖြင့်ပေါ့လေဒီလိုသိမှုလေးတွေဟာတရားကိုအနေနဲ့ပေါ့လေအပြီးအပြတ်သိသွားတဲ့အမြင်မျိုးတော့ပေါ့လေရောယုံတန်ယုံနဲ့ပฏิဝေဒခေါ်တဲ့မဲ့ညာကိုဆက်ဖို့ရာအတွက်တဟေဆက်ပြေယုံပြပေါ့ဆက်ပြေသေးတဲ့ရောစွာသိတဲ့အညာနဲ့ဒါဥပဒနာညာပြည့်စက်ကသာပြီးတော့အစဉ်တိုင်းဆက်သွားမှာပေါ့ပထမဆုံးဥပဒနာညာနေ့အချိန်ကပြုံးလာပိုက်ချသည်ကြောင်းကျိုးဆက်ရွယ်မှုရှိပြီးတဲ့နောက်ပိုင်းမှာဥပဒနာညာစတင်ရေကလေးပေါ်ရေကလေးပြုတ်ခတ်ပြတ်ပဲပေါ်လိဒါတိလာဒီနေ့ကုံဆုံးပြုတ်ပြတ်ပုံအဲ့ဒီမှာဆင်းနေတဲ့ပြီးတော့နောက်ဆုံးအဲဒီဃာရုပ္ပက္ခသက်တောင့်တဲ့သားနဲ့ရှုကောင်းပြီးတော့ပေါ့ဒီဃာရုပ္ပက္ခညာရောက်တော့ရောက်ပြီးတော့မှာအလူလောမခေါ်တဲ့ဉာဏ်နေပေါ့ပရိကဥပ္ပဒ္ဒအနုလုံဥပ္ပဒ္ဒလို့ဆိုတာပေါ့ပရိကဥပ္ပဒ္ဒအနုလုံဆိုတာဒါလည်းဥပ္ပဒ္ဒဉာဏ်မျိုးပါပဲဒီကားဥပ္ပဒ္ဒဉာဏ်ရဲ့ကောင်းတဲ့ကိုရင့်ကျက်တဲ့အပိုင်းရောက်သွားတာအဲ့ဒီကိုသွားအဲ့ဒီသွားပြီးတော့တက်နဲ့ရှင်းလို့တက်ပြီးတော့ကျူးစရာအာယုံရောရှိစုရဲ့စိတ်ကလေးရောဒါကြတဲ့ယူပြစ်လိုက်လို့ကုန်သွားတာ
ပြတ်သေးသွားတာအငိမ့်တာတွေရောက်သွားတာအဲဒီအငိမ့်တာသေးကိုဖိုက်သွားတဲ့ညံရှိကမဲ့ပေါ့နောက်ကကိုပေါ့ပထမဆုံးပြုစရာဥဒိရစိတ်ပြတ်သွားပြတ်သွားတဲ့တည်းရောက်သွားတာတော့ဘုဒ္ဓဘူပေါ့အဲဒီကနောက်ပိုင်းမှာတော့မဲ့နဲ့ဖိုပေါ့မဲ့ညာအဲဒီမဲ့ညာကိုပฏิဝေဒလို့ခေါ်ပါတယ်ပฏิဝေဒညာပฏิဝေဒညာဆိုတာဖောက်ထွင်းပြီးတော့ပြနေတဲ့ညာတနည်းပွင့်လင်းပြီးတော့ဖောက်လိုက်တယ်ဆိုလို့ပြီးပွင့်ဝင်လင်းလင်းဖြစ်သွားတာပွင့်လင်းလင်းပြီးသွားတဲ့ညာတကယ်တရားဒီအာရုံဥပဒနာညာနဲ့ရှင်းလိုက်တဲ့ပြီးတော့ရုပ်ပြပြည့်စုံပြီးဒီလိုအငိမ့်တာမျိုးဖြစ်ပြမစားအငိမ့်တာမျိုးရောက်သွားပြီဆိုလို့ရှိရင်ပွင့်လင်းသွားတော့တာပါပဲယောဂီအနေနဲ့ကောင်းကောင်းကြီးမြင်သွားတော့မှာပါပဲရှင်းသွားတော့မှာပါပဲအဲ့လိုရှင်းသွားတဲ့ပွင့်ဝင်လင်းလင်းပြည့်လိုက်တဲ့ညာကိုပฏิဝေဒညာခေါ်တယ်အဲ့ဒီပฏิဝေဒညာကအနုဘောဓညာပြည့်စုံမှာပฏิဝေဒညာပြည့်စုံမှာအနုဘောဓညာမပြည့်စုံသေးပဲနဲ့ပฏิဝေဒညာပြည့်စုံရုံမရှိဘူးဒါပဲအဲ့ဒီဒီရောက်သွားပြီဆိုလို့ရှိရင်အဲဒုံသတ္တပတ္တိမဲ့ခေါ်တဲ့ပฏิဝေဒညာရသွားပြီဆိုလို့ရှိရင်အပေလေးပါးကလွတ်သွားတာလူကြီးနတ်ကြီးတော်မှသုံးကြီးဆိုင်ကြီးနေတဲ့ရုဒ္ဒန္တတိဆက်ဆက်ပြီးတော့ပြရတာအများဆုံး9ဘဝပဲရှိရတော့မှာတန်တရာတိုးသွားပြီကိုယ်ဘဝကိုခံမလို့ရသွားပြီအပေလည်းမကြတော့ဘူးလူဘဝနတ်ဘဝဒုတိယဘဝလာရတာတော့မှအများဆုံးခုနှစ်ဘဝပဲဆိုတာပေါ့ဒီလောက်ပြေလျတဲ့သီးပေါ့လေတာရှိခင်းကြီးဆိုတာမချက်ရတော့ဘူးညဒီကမှအစဉ်အဆက်အားထုတ်လို့နောက်ဆုံးအဲရတ္တခုပေါ်ရောက်သွားတဲ့ဒီဆိုလို့ရှိရင်တော့တန်မြာသူကြီးပြတ်သွားပြီပေါ့နောက်ဆုံးပြိဋ္ဌိဘာသာသုတိကြတာနဲ့ပဲဘဝတို့ညဘဝတို့ညတော့ဘူးဆိုလို့ဒီဘဝတို့နဲ့စတဲ့ခြင်းရည်အကုန်လုံးညိမ့်သွားပြီပေါ့အဲဒီပฏิဝေဒဉာဏ်ကတော့သူကတော့ပဒပတိပฏิဝေဒညာသကရကံပฏิဝေဒညာအနာကံပฏิဝေဒညာနဲ့အရဟတပฏิဝေဒညာပฏิဝေဒညာ၄မျိုးမညာ၄မျိုးရှိပါတယ်ဒီမှာအဲတော့အထက်မညာမယကိဋ္တိကြောင့်တော့မှအနည်းဆုံးသောတပတိမဲ့ခေါ်တယ်ပฏิဝေဒညာသစ္စာ၄ပါးကိုမှလင်းလင်းကြီးသခါနဲ့ပြလိုက်တာတဲ့ဖြစ်ပြမစအငိမ့်တာဆိုညမောပြည့်ပြည့်ချင်းအပြင်ဒုက္ခတိသာတိမှုဆရာဝင်သူကိစ္စကြီးကြီးပေါ်လာသုဝိရိယသစ္စာပယ်မှုအပင်နဲ့သတ္တသမုဒိယသစ္စာပေါ့သတ္တပတ္တိနဲ့ဆိုလို့ရှိရင်အကုန်လုံးကသမုဒိယသစ္စာပဲလေ။အပယ်ချနိုင်တော့ဖြစ်တဲ့အမှန်ဆိုးဝါးတဲ့သတ္တာတွေပေါ့။လာဒီကင်းသွားတာပေါ့။သမုဒိယသစ္စာလည်းပဲပယ်သွားတာ။အဲမေဃသစ္စာလည်းပဲပွားပြီးကြတဲ့ခါတည်းဖြစ်သွားတာ။နိဗ္ဗာန်မျက်မှောက်ပြလိုက်တာနဲ့ပဲနိဗ္ဗာန်ကိုပုံမှန်နင်းနေပြီတခါတည်းသိမြင်လိုက်တာနဲ့ပဲဝိပဿနာဉာဏ်ကလျော်စွာသိထားတဲ့သစ္စာလေးပါးတူဟုပေါ်မှာတရားဟုအနေနဲ့သိမြင်သွားတာတဲ့လေးပါးသစ္စာပွင့်လင်းစွာသိတာပฏิဝေဒပฏิဝေဒညာနဲ့ပฏิဝေဒညာကြီးပေါ်ထွက်သွားပြီဒီမှာကဲတာလေးဆိုရမယ်လေးပါးသစ္စာပွင့်လင်းစွာသိတာပฏิဝေဒညာလေးပါးသစ္စာပွင့်လင်းစွာသိတာပฏิဝေဒညာလေးပါးသစ္စာပွင့်လင်းစွာသိတာပฏิဝေဒညာသို ဒီမှာကညနပမိဋ္ဌာနာမှာဖြစ်ပွားလာဖို့အထောက်အကူပဲအနုဘောဓဉာဏ်နဲ့အဲပฏิဝေဒအနုဘောဓဉာဏ်လည်းပဲဖြစ်အောင်အထောက်အကူပฏิဝေဒဉာဏ်လည်းပဲဖြစ်အောင်အထောက်အကူအထောက်အကူပฏิဝေဒဉာဏ်ဆိုတာကအနုဘောဓဉာဏ်ပြည့်စုံမှပฏิဝေဒဉာဏ်ပြည့်စုံလို့ရှိတယ်ဒါကြောင့်ကျမ်းစာများပါအနုဘောဓစိတ်ကဘုဗ္ဗပါတိရဲ့ဉာဏ်နာလို့ဒီလိုမိကြတယ်သတ်သေးဝအစ္ဆဤညာမျိုးကအနုဘောတော့၄ပါးသစ္စာလျော်စွာသိတဲ့ပฏิဝေဒဉာဏ်နဲ့ဒီဆက်သေးတဲ့အနုဘောဓဉာဏ်ဟူသည်ဘုဗ္ဗပါတိယဉာဏ်နာပฏิဝေဒခေါ်တဲ့မဉာဏ်ရဲ့ရှေ့ပြေးဉာဏ်ပါပဲရှေ့ပိုင်းဉာဏ်ပါပဲ
မဲ့ညာရဲ့ရှိပိုင်းကပုဗ္ဗဘာကပုဗ္ဗဘာကညာနာပုဗ္ဗဘာကညာညိုလည်းပဲဆိုပါတယ်ဒီမှာတော့ပုဗ္ဗဘာကိကကျန်ကန်ကပြတ်သွားတယ်အရိယမရဲ့ရှိသေးအရိယမရဲ့ရှိပိုင်းပေါ့အလူဘောဓခေါ်တဲ့ဥပဒနာမေတ္တာဥပဒနာညာကရှိပရိဝေဒခေါ်တဲ့မေညာကနောက်ရှိနေနောက်အလူဘောဓညာခေါ်တဲ့ဥပဒနာညာကရှိဒီဥစွာဖြစ်ရမှာနောက်မှာသူပြည့်စုံသွားမှာပြည့်ချက်ပြည့်စုံသွားမှာပရိဝေဒညာခေါ်တဲ့မေညာရှိရမှာဒါပဲပရိဝေရောမေကညာနိနာအဘိဓမယောတဲ့ပရိဝေရောတစ္ဆာ၄ပါးတစ္ဆာ၄ပါးပုံမှန်နေနေပြည့်နေတဲ့ပရိဝေဒညာဟူသည်မေဃညာနိနာမေညာအာသအဘိသမယောရှေ့ရှုရောက်သွားအငိမ့်တာကိုရှေ့ရှုရောက်သွားသောညာပါပဲလို့ဟောတဲ့တဲ့ကြီးရောက်သွားတဲ့ညာပါပဲလို့ဆိုထားတယ်ပရိဝေဒညာသူကနိဗ္ဗာန်မျက်မှောက်ပြုတာကိုဖြစ်ပြမစအငိမ့်တာကိုရှုကြတဲ့ရှုတာနောက်ဆုံးပေါ်ပြီးပြတ်သေးတယ်သွားတယ်အဲ့ဒီတဲ့ခါလေးကြာသွားရောက်ဆရာနိဗ္ဗာန်အဲ့ဒါနိဗ္ဗာန်မျက်မှောက်ပြုခေါ်ပါတယ်အဲ့ဒီတည်းကလောက်ပါလားအဘိဓမ္မယဆိုတာတဲ့တည်းကြီးခါလဲဝင်တော့မညာအနိယဆိုတဲ့တည်းကြီးဝင်သွားတာမညာနိယပြင်းဆိုတော့ပရိဝေဒာနဲ့မေကညာလာဆိုတာအတူတူပါပဲတဲ့တည်းကြီးကြောက်ပါလားထေရှားစုဥမာနဲ့ပြောရမယ်ဆိုလို့ရှိရင်တော့အဲအာဂဇာမှာပေါ့လေဘောဓမာဘုပဲအင်းနဲ့ဒီပဲအင်းပေါ့အရှင်ကျန်ကြီးကစားတယ်ဒီဘက်ကအတင်းဝင်ပုဂ္ဂိုလ်ကြီးကဘောသမားတွေကကိုယ့်စီရောက်လာတဲ့ဘောအဖြစ်သမားတွေလည်းမရှိအောင်ဘောဘောအဖြစ်လည်းမရှိအောင်မကြိုက်အောင်ကတ်ထားတယ်ကုလူချင်းလည်းဖြစ်တော့ရအဖြစ်သမားတွေလည်းဖြစ်ရချင်းချင်းချင်းနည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 ်းပေါ့လေအချင်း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 ဆက်ွယ်ပြေးပြီးတော့နောက်ဆုံးတစ်ဖက်အတင်းရဲ့ကိုယ့်စီလာရောက်တဲ့အခါကျတော့တခါတဲ့တမတေချာဖို့တန်လိုက်ကိုယ်သွားတဲ့တဲ့ကြီးခါတဲ့ကိုယ်တဲ့ကိုရောက်သွားတော့ဝင်သွားတော့အငိမ့်တဲ့ကိုမညာတရားပြတဲ့တဲ့ကြီးဝင်သွားတာဖောက်ခင်းပြီးတော့ရှင်းရှင်းလင်းလင်းကြီးတခါတဲ့ကိုယ်မင်းကြီးခါတဲ့ဝင်သွားတာကိုဆိုပြီးတော့ဒါရောက်သွားတာတဲ့တဲ့ဝင်သွားတယ်ငိမ့်တဲ့ကိုတဲ့တဲ့ဝင်သွားတယ်ညာတဲ့အဲ့ဒါရောက်သွားတာပြီးတော့ဒီဘက်ကိုကြီးရနေပြီးတော့ဟိုဘက်ကိုကြီးရောက်တဲ့ဒီကိုသွားတဲ့ဒီဘယ်ဘောသဘာမှမကန့်နိုင်ပါဘူးအဲ့တော့ကိုယ်သူချင်းချင်းဆက်သွယ်ပြီးတော့မှတေးရတာအဖြစ်သမားတွေလည်းပဲတမကာကွယ်ရတော့တောက်လျှောက်ကိုယ်စီရောက်နေရပေါ့တစ်ဖက်ချင်းချင်းပဲရောက်မသွားရတကယ်လို့ရောက်ပြီဆိုလို့ရှိရင်အဲ့ဒါမရရပြန်ပြီးတော့လူရကိုယ်တည်းရောက်တယ်လို့ကိုယ်ချင်းချင်းဆက်သွယ်ဒါလိုပဲဆရာတို့တဲ့အခါမှာလည်းယုံနာကိုယ်ရဒုက္ခသစ္စာတည်းတဲ့တရားလေးညာထဲမှာပဲအမြဲတမ်းရောက်နေဖို့သိရည်ကြည့်တာဓမ္မအာသက်ရတာခြေကတိလာတွေလည်းပြည့်စုံပြီးတော့ဗလိဓမ္မအာသက်ရတာအကြောင်းရသက်ရတာဆင်းရဲဆိုင်ကြည့်ရတယ်ပြီးတော့ဆင်းရဲဆိုလည်းရှိနေရတယ်အာယုံမလွတ်ရအောင်ဆင်းရဲဆိုရှိနေခုနကကိုယ်လည်းတော့ရောက်လာပြီလို့ရှိရင်ကိုယ်တည်းကဘောလွတ်မသွားရတကယ်လို့လွတ်သွားတော့မှကိုယ်လူလည်းရောက်သွားအောင်လို့ဆင်းတစ်ချိန်တစ်ချိန်ဆင်းရဲတစ်ချိန်တစ်ချိန်ပေါ်ပြီးကန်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 းပေးရကျွမ်းကျင်သွားတယ်ဖုံးပြီးကန်းပေးရတာလဲရတာကောက်ရတာဘောလို့မှတော့ရရှင်းစေတပည့်သမားတွေလည်းပဲခုကံကာွယ်ပြီးတော့ကိုချင်းချင်းဆက်သွယ်ပြီးတော့ဒီမှာပေးအချင်းချင်းဆက်သွယ်ပြီးတော့ပေးတော့အဖြစ်သမားတွေကျင်းသွားပြီဆိုလို့ရှိရင်ဟိုအနည်းရောက်သွားတာဒါလိုပဲအထူးကြောင့်ညစားပြီးတော့ဆင်းမဲ့စွာရှိလို့ရှိအောင်မှာစိတ်ကလေးစိုက်ကြနေလို့ရှိရင်ခုနနေဝသနာကိရိတာတရားချက်တွေကျင်းနေတာပဲဘောရအာယုံဆင်းမဲ့စွာရှိနိုင်ရင်အတွက်ကျောက်မှန်နဲ့ကြောင်းရဆိုင်ကိုညီဝဲဆိုလို့ရှိရင်အဖြစ်သမားတွေလာမှာကိလေသာလက်ခံတဲ့သဘောအဖြစ်သမားလက်ခံတဲ့သဘောဖြစ်နေတာ။ဟောအခုဘုံပေမှုကသာပေါ်သမ ्या အာယုံကိုဒုက္ခတိစ္ဆာတိတ်ရဲ့ပေါ်သမ ्या အာယုံသူတို့ဖြည့်ဆည်းလိုက်ပြီးတော့ကျွမ်းမြဲစွာရှုနိုင်ရည်အတွက်မလွတ်သလားမှတ်နိုင်ရည်အတွက်ညီမလာမှာကြောင်းရဆိုင်တည်နေတော့အဖြစ်ကိုအဖြစ်သမားလက်မခံညီဝရဏအဖြစ်သမားလက်မခံတဲ့သဘောဖြစ်နေ။ဆယ်လန်တဲ့သဘောဖြစ်နေ။သောဆွေမြတ်စွာမှတ်မိလာပြီတတိလက်ဖြစ်လာပြီဆွေမြတ်စွာမှတ်မိရအောင်မှာစိတ်ကလေးကစုစုစီစီဖြစ်လာပြီကိုယ်လူနဲ့ကိုယ်ပဲအချိုးရကြတကားပဲအပေးယူရမှလို့စိန်သားလေးပေါ်လာပဲသူကြီးတကောင်ပဲနောက်တော့ဖောင်းတာပိန်တာပေါ်ရအာယုန်လေးပေါ်သေးပေါ်သေးလိုက်ပြီလို့ရှိတဲ့က
အဲကိုယ်ရဆန္ဒတောင်းတာငဲတာကြွားတာလမ်းတာချတာပေါ့ကိုယ်တွေကဖြစ်နေတဲ့ဒုက္ခဒေသတွေတွေကြီးဘလို့ဖြေဆဲလိုက်ပြီးတော့ထူးချောင်းရတာပြီးတော့ကျဲကျဲဆိုတာရှိလို့ရှိအောင်မှဒီကလေးစိုက်ကြနေဆိုလို့ရှိရင်ဟောအစ်သမားတွေရှင်းနေပြီဟောညာလေးတွေဖြစ်လာတယ်ယုံနာပိုင်းစားပြီးညာလေးတွေဖြစ်လာတယ်ကြောင်းကျုပ်ဖြစ်လာတယ်ကိုယ်အချင်းချင်းဆက်ွယ်ပြီးတော့ညာလေးတွေပုံဝင်သွားတာတကယ်မမြဲခြင်းသဘောပဲပေါ်တယ်ချင်းရဆိုကြည့်နေတယ်ညာလေးတွေဆင်းဆင်းကျက်သွားလားရေကလေးပေါ်ရေကလေးပြောခတ်တုတ်တုတ်ပြီးလာတယ်သင်္ပိတ္တိသင်္ပိတ္တိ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 လာတာဒီနည်းနဲ့ပဲဝတ္တနာညာဉာဏ်ကြီးပြည့်စုံပြီးတော့ဘုရားအလူဘောဓခေါ်တဲ့ဉာဏ်ပေါ်သူကြီးပြည့်စုံဝတ္တနာညာဉာဏ်ကြီးပြည့်စုံလာတာပြည့်စုံသွားတော့တော်တော်လေးအချိုးကျမတ်လူကောင်းလာပြီဆိုလို့ရှိရင်တွတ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 ်ခရိတ်ရှင်နေတယ်ကိုရှိတော့မယ်ဆိုလို့ရှိရင်ရှိတဲ့ပုဂ္ဂိုလ်ကအမနာကိုသိပြီးတက်ကြွားပြီးတော့ပေါ်တယ်တွတ်တွတ်လေးလေးဖြစ်ဆက်ကြဖြစ်နေတာဖြစ်လာနေတာတတနဲ့ရှင်ထုတ်တက်လာပြီးတော့တခါတည်းတော့ဖြတ်ခဲဆိုရှုစရာအာရုံကြည့်တဲ့စကြရယူပြလိုက်လို့ကုံသွားတဲ့အင်းလာတယ်တခါတည်းဆိုက်သွားတာတဲ့တယ်ကြီးခါတော့ဝင်သွားတာခုနအင်းလာကိုကို့မနေနေကြီးတခါတည်းပြီးလိုက်တာအဲလိုကို့မနေနေကြီးပြီးလိုက်တဲ့အင်းညာခုနမညာအနေအားဖြင့်အင်းတာတဲ့တဲ့တယ်ကြီးပဲတခါတည်းကို့ဝင်လို့တဲ့တဲ့တယ်ရောက်သွားတာတဲ့ကို့သွားတာပေါ့ပြီးတော့ဘောကံတဲ့အခြေအနေနဲ့တရားထုတ်တဲ့ရှင်ကြီးဟာသိကြည့်တယ်အနိဝရဏကိုလည်းအစ်သမားကြီးသိရအောင်ဆိုပြီးတော့သူကြောင့်ကြတာပြီးတော့သိနေစွာရှိပြအောင်မှသိလေးရှိရှိသေးနေတာဒါအစ်စ်လုပ်ငန်းနေနောက်ကြတယ်ကြည့်အောင်လို့လုပ်မရတာပေါ့ဒီကမှကို့အချင်းချင်းအစ်စ်အစ်စ်ချင်းပို့ပေးတာလေဟာတစ်ဖက်ကိုယ်ကြီးနဲ့နီးနီးနီးတော့လုပ်ပေးနေတာပေါ့အဲနောက်ဆုံးအစ်စ်ရောက်လာပြီဆိုလို့ရှိရင်ဒီကဘောဖြစ်သွားပြီညာနေညက်သွားပြီပြန်သွားပြီးတော့ဒါလည်းဘိုးလည်းသူဖြစ်သွားတာအဓိကမရဆိုတာတဲ့တယ်ကြီးခါတော့ဝင်သွားတယ်မနာကောင်းအဲ့ဒါပြိဝိဒညာသစ္စာ၄ပါးပွင့်လင်းစွာသိတာလူဘောဓညာတဲ့ပြိဝိဒဆိုရဲမညာကတော့အငိဒ္ဓနိဗ္ဗာန်ကိုမျက်မှောက်ပြုသိလိုက်တာပေါ့နိဗ္ဗာန်မြင်သွားတာနိဗ္ဗာန်မြင်သွားတော့ဒုက္ခသစ္စာပိုင်းခြားသိမှုတရားဝင်သိသွားပြီဒုတိယသစ္စာပယ်မှုတရားဝင်ပယ်လိုက်တာပဲမေတ္တာသစ္စာပွားမှုတရားဝင်ပယ်လိုက်တာလူဘောဓညာကဘယ်လောက်ပဲဒုက္ခသစ္စာသိခြင်းဖြင့်ပဲတင်ပဲဆိုင်ရင်ဆိုင်ပွားတယ်ပွားတယ်လို့ဆိုနေလို့ဝိပဿနာဉာဏ်ရင်းချက်ပြည့်စုံပြီးတော့ကိုယ်ဝင်နေတဲ့မဉာဏ်ကြီးမပေါ်သေးခင်ထွက်သွားလို့ရှိရင်ငကိုရာသီသဉာဏ်တွေကတဖြည်းဖြည်းအချိန်ကျပြီးတော့အားတည်ပြီးတော့နောက်ဆုံးပြည့်ပြည့်သွားနိုင်ပြီလေတရားဝင်မဟုတ်သေးဘူးပရိဝေဒခေါ်တဲ့မဉာဏ်ဖြစ်ပေါ်လာတဲ့အခါကျမှအဲ့ဒီအခါကျမှတရားဝင်ဖြစ်သွားတာနိဗ္ဗာန်ကကျင့်တဲ့သာမှသွားသိမှုကြီးတဲ့ဒီမှာတရားဝင်ဖြစ်သွားပြီတကယ်ဆိုရမယ်ဒါနိဗ္ဗာန်ခြင်းကကျင့်တ္တသာမှန်စွာသိမှုကြီးနိဗ္ဗာန်ခြင်းကကျင့်တ္တသာမှန်စွာသိမှုကြီးနိဗ္ဗာန်ခြင်းကကျင့်တ္တသာမှန်စွာသိမှုကြီးဟုတ်လူဘောဓကပုဗ္ဗဘာဂိယညာပฏิဝေဓကအတိတမေယညာမကိအတိတမေယညာမိတ်ညာပါပဲဒါတော့အလူဘောဓခေါ်တဲ့ဥပဒနာညာကစေပฏิဝေဓခေါ်တဲ့မိတ်ညာကနောက်ရှင်းသွားပြီခင်ဗျာဒါကြောင့်ကျမ်းကများပါအလူဘောဓပုဗ္ဗကောပฏิဝေရောအလူဘောဓိနာဝိနာနာဟောတိလို့ပြောဆိုရဲပฏิဝေရောသစ္စာ၄ပါးကိုပုံမှန်နေနေသိမြင်တဲ့အရိယာမိတ်ညာသည်အနုဘောဓပူပါသောအနုဘောဓဉာဏ်လျင်ခြေသွားရှိ၏တဲ့။ဝါအနုဘောဓခေါ်တဲ့ဥပဒနာဉာဏ်လျင်ခြေသွားရှိ၏။ပရိဝေဒခေါ်တဲ့မိတ်ညာအနုဘောဓဉာဏ်ခြေသွားရှိပါတယ်။ဆိုလိုတဲ့အဓိပ္ပာယ်ကတော့ခုနအနုဘောဓခေါ်တဲ့ဥပဒနာဉာဏ်ကခြေပိုင်းကခြေရတာခြေကံကစာပြီးတော့ဆင်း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 တက်ပြီးတော့တာလည်းခြေရတာပฏิဝေဒကနောက်လို့ဆိုလိုတယ်ဒီတော့ပฏิဝေဒခေါ်တဲ့မညာမညာဟာအနုဘောဓရှိသွားရှိရတယ်ရှိပြီးရှိရတယ်ဆိုတော့အနုဘောဓညာမပါပဲနဲ့အနုဘောဓနဲ့ချင်းကွာပြီးတော့မဖြစ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်လို့လို့ပေါ်ထွက်နေတယ်ဒါကြောင့်မလို့အနုဘောဓိနာဝိနာနာဟောတိ
အနုဘောဓခေါ်တဲ့ဥပဒနာညာရှင်းသွားရှိတဲ့တတိဝိဒညာခေါ်တဲ့မေညာဟာအနုဘောဓခေါ်တဲ့ဝိပဿနာညာနဲ့ကျင့်ပြီးတော့မဖြစ်စကောဘူးရဲ့ဥပဒနာညာနဲ့ကျင့်ပြီးတော့ဥပဒနာညာမပါပဲနဲ့တတိဝိဒညာခေါ်တဲ့မေညာပြောမရှိဘူးဥပဒနာညာရှိဦးတော့ပြရမယ်မေညာတော့ဒါပဲဒီတော့ဒီစကားကိုထောက်လို့ရှိရင်တစ်ချက်တစ်ချက်ကပြောကြတယ်တရားအာမတုခဲနဲ့ဥပဒနာညာမပေါ်ပဲနဲ့ဥပဒနာညာမဖြစ်ပဲနဲ့မေညာရတယ်ဆိုတော့ဟောဒီစာသွားကိုရှိပြီးတော့ဖြစ်စီရမှာပေါ့ဟုတ်မဟုတ်စာပေါ့တရားအမထုပဲနဲ့ဥပဒနာညာမပါပဲနဲ့မေညာပြောမရှိပါဘူးဆိုတာဒီမှာကျမ်းဂန်ကရှိနေတာပဲအမှန်ရှင်းလာတယ်ဒီကိသောပြီးပฏิဝေရောအနုဘောဓသံပန်တော်အနုဝါဒခေါ်တဲ့ဥပဒနာဉာဏ်ကမေညာနဲ့ဒီဖြစ်တယ်ဆိုတာကအကုန်လုံးဥပဒနာဉာဏ်တိုင်းဖြစ်သလားဆိုတော့ဥပဒနာဉာဏ်တိုင်းတော့မဖြစ်ဘူးအခြေခံယုံနာပိုင်းခြားသူကလည်းပဲပฏิဝေဒဉာဏ်နဲ့ဒီရှားတို့ပြင်သတ်တယ်လို့ပြောလို့မသတ်ဘူးဒီဖြစ်တယ်ဉာဏ်ဖြစ်ဘူးကြောင့်ကျိုးဆက်သိဉာဏ်နဲ့သတိပြပရိက္ခဉာဏ်လည်းပဲပฏิဝေဒဉာဏ်နဲ့ဒီဖြစ်မဖြစ်ဘူးသမထနာညာလည်းမဆဲဘူး၊ဥရိယပြညာလည်းမဆဲဘူး၊ဘင်္ဂပြအာရိနမနေပြတော့မုသုတုကမြတာပဋိသင်္ခာယသင်္ခါရုပ္ပခာယအဲ့ဒီကိမဆက်သေးဘူး။ဒါပဲ။ရှေ့ပြေတော့ရှေ့ပြေဆိုမဆက်သေးဘူး။ဒီဝဒနာညာအဲသင်္ခါရုပ္ပခာယရင့်ကျဲပြီးတော့ပေါ့လေ။တက်နဲ့ရှင်ကျုပ်တက်လာပြီးတော့လူလုံးအဲလူလုံးမညာပေါ့။ပရိကဥက္ကသအနုလုံးဆိုတာပေါ့။အဲ့ဒီညာလေ။အဲနောက်ဆုံးလူလုံးမညာပေါ့။အဲ့ဒီအနုနောက်ဆုံးလူလုံးမညာယုံနာတိရောမျက်စိရဲ့သဘောပဲကိုသိမြင်တဲ့နောက်ဆုံးဥပဒနာဉာဏ်နဲ့အဲဒီနောက်ဆုံးဥပဒနာဉာဏ်ဖြစ်လိုက်တာနဲ့ပဲရှုစရာအာရုံအစုပြည့်စိတ်ကလေးရောယူဖြစ်လိုက်ပြီးပြတ်သွားတာအဲဒီပြတ်တဲ့တည်းကိုပထမဆုံးပုရုဇဉ်အနယ်ကိုဖြတ်တဲ့ကုသရကိုဉာဏ်ဆိုတာဖြစ်သွားတယ်။အဲဒီကုသရကိုဉာဏ်ကတော့ယုံနာကိုလည်းပဲအာရုံမပြုဘူးနိဗ္ဗာန်နဲ့တော့ကြာပါနိဗ္ဗာန်နဲ့တော့ရောက်ပါတယ်ဒါကြောင့်လည်းနိဗ္ဗာန်မြင်တဲ့ညာမဟုတ်ဘူးသတ္တနာလိုမခေါ်ဘူးသူပฏิဝေဒခေါ်တဲ့မေညာကိုသူကအဝိဇ္ဇာအနေနဲ့ပေါ့လေလုတ်ပြီးတဲ့ညာမှာပဲသူကပုထုဇဉ်အမျိုးကိုဖြတ်တဲ့ညာမှာပဲသူကတော့ကုသရူညာကိုနှုတ်ထားလိုက်လို့ရှိရင်နောက်ဆုံးအတိနဲ့ပฏิဝေဒခေါ်တဲ့မေညာနဲ့တွားပြီးတော့တမန်ကြီးဆက်တယ်အဲ့တော့တချို့အနုဘောဓဉာဏ်သာပฏิဝေဒဉာဏ်နဲ့ဆက်သက်တယ်ပฏิဝေဒသံပါဏဆိုတော့ပฏิဝေဒဉာဏ်နဲ့ဒီဆက်တယ်လို့ကြာလို့ပြဆက်တယ်ဆက်နေပါတယ်တဲ့ဒီလိုကျမ်းဂန်များပြရတယ်အကုန်လုံးအနုဘောဓကလည်းဥပဒနာဉာဏ်တွေကပฏิဝေဒဉာဏ်နဲ့မဆက်ဘူးနောက်ဆုံးအနုလောဘကလည်းဥပဒနာဉာဏ်ကသာဒီဆက်ပฏิဝေဒဉာဏ်ရဲ့ရှေ့ပြေတော့ဖြစ်တဲ့ရှေ့သွားတော့ဖြစ်တဲ့လျောသွားတော့သစ္စာ၄ပါးကိုသိတယ်ဒီကိတော့နောက်ဆုံးဉာဏ်ကြည့်ဆိုပြီးတော့ဥလောမခေါ်တဲ့ဥပဒနာဉာဏ်လေးရတာပฏิဝေဒဉာဏ်နဲ့ဆက်သက်ပြီလို့ဒီလိုကျမ်းဂန်များပြတယ်။ဒီတော့အလုံးပေါက်ချက်ချလိုက်မယ်ဆိုလို့ရှိရင်အဲကိလေသာကာမဥပါဒါကိုခေါ်တဲ့တန်တရား၄ပါးဆက်သက်ပြီးတော့ဖြစ်ရတာကြီးဟာအဲအနုဘောဓဉာဏ်ခေါ်တဲ့ဥပဒနာဉာဏ်ပฏิဝေဒခေါ်တဲ့မေတ္တာဉာဏ်နှစ်ပါးမရှိဉာဏ်နှစ်ပါးမရှိရင်အရင်ခံတယ်ဒါပဲဉာဏ်နှစ်ပါးရှိနေလို့ရှိရဲ့ဟုတ်သံဃာဝတ်ပြက်ဉာဏ်နှစ်ပါးမရှိဘူးဆိုလို့ရှိရင်သံဃာဝတ်လဲတာပဲဒါပဲဆရာမြတ်စွာဘုရားအဲဒုဏဘိကူအရိယသစ္စာနာနာနိဘောဓအပတိဝေဒာဧဝမိတံဒီကမတံသနာဝိဒံသန္တိကမမှုကြီးကသူ့မှာကံစားဆိုတဲ့စကားဘာဖြစ်လို့မကြရတဲ့လို့လို့ဆိုတော့တတုပိယဘာဝဘာဝဘာဝသိတုကဝတ္တိသန္တရဏနဲ့ဝတ္တိဝသင်းရဲ့မပြတ်ဆက်ဆက်ပြီးတော့ဖြစ်ရလိုက်သန္တရဏဆက်ကဆက်ကဝသင်းရဲ့လေယာချင်းတုပ္ပာအတုပ္ပယဘာဝဟိတုကထိုညာနှစ်ပါးမရှိခြင်းဒီဖြင့်လည်းအကြောင်းရင်းရှိပါတယ်ဒီလိုဆိုရဲဒီလောက်ရှိလျားတဲ့ဒီရှိကြီးကိုကံကြာရှိရှိကြီးကိုငါပြောသူစိတ်သားတို့ပါပေါ့တဘောကြီးတဘောကဆက်ခါဆက်ခါပေါ့မပြတ်သွားနေရလား
ကိလေသာဥက္ကဏီကာမဥက္ကမဥက္ကဏီဥပကဥပကဥက္ကဏီပြီးတော့ကအဲဝိဇ္ဇာနဲ့တဏှာတက္ခဏကပါလာကြတော့တခါကိလေသာကာမဥပကဖြစ်ပြန်တဲ့သူအမိပြုပြီးတော့ကာမဥဖြစ်ပြန်တဲ့ကာမဝကြောင့်ဥပကဝခေါ်တဲ့ဘဝတိသရိယတယ်ဝတ္တဆိုတာခြေလပတ်လည်ပြီးတော့ရှိတာဒီလိုခြေလပတ်လည်ပြီးတော့ဒီလောက်ရှိလျားတဲ့မတ်တလို့မရနိုင်တော့အောင်ရှိလျားတဲ့ကြီးစီကြီးတမ်းရကြီးစီကြီးလျှောက်ရတာဟာလို့အရက်စီအမြင့်ကြီးကဆိုတဲ့အတိုင်းဟောဒီဉာဏ်နှစ်ပါးမရှိခြင်းဒီဉာဏ်နှစ်ပါးကိုလက်ဆက်လက်ကျယ်မရခြင်းရှားဝတ္တိသံတရဏမပြတ်မလယဟလဲလို့ခြေလပတ်လဲပြီးတော့ဆက်ဆက်ကဖြစ်ခြင်းအဲဖြစ်ခြင်းတရုပ္ပယဘာဝဟိတုကထိုအနုဘောဓပဋိဝေဒခေါ်တဲ့ဝိပဿနာညာမဲ့ညာနှစ်ပါးမရှိခြင်းဒီရင်လည်းအရင်ကရှိပြီဝတ္တိညာနှစ်ပါးမရခြင်းဒီရင်လည်းအရင်ကရှိပါတယ်တန်တရားလေရတာဒီညာနှစ်ပါးမရလို့အနုဘောဓခေါ်တဲ့မဲ့ညာမရသေးလို့ပฏิဝေဒခေါ်အနုဘောဓခေါ်တဲ့ဝိပဿနာညာမရသေးလို့ပฏิဝေဒခေါ်တဲ့မဲ့ညာမရသေးလို့ဉာဏ်နှစ်ပါးလက်ထုတ်လိုက်တယ်မရသေးသစ္စာလေးပါးတရားကိုဝိပဿနာဉာဏ်နဲ့လျော်စွာမသိသေးလို့သစ္စာလေးပါးတရားကိုပုံမှန်လင်းလင်းဖောက်ဆွဲပြီးတော့မသိမြင်သေးလို့ဒီလောက်ရှင်ရရတဲ့ခြေကိုချက်ရတယ်လို့မြတ်စွာဘုရားဒီမှာဝန်ခံချက်ပေးပြီးတော့ဟောတာကလေးပါးသစ္စာမသိတာမို့တန်တာစိတ်ကြီးလေခဲ့ပြီတဲ့လေးပါးသစ္စာသိမြင်တာမို့တန်တာစိတ်ကြီးပြတ်ခဲ့ပြီမြတ်စွာဘုရားဒီမှာဝန်ခံချက်ပေးဟောတာကမှန်တော့လဲပြီးတော့တရားရောက်ောက်ချက်ချလိုက်မယ်ဆိုလို့ရှိရင်ကိလေသာဝရှိလို့ကာမဝရှိရတာကာမဝရှိလို့ဘသာဝရှိရတာရှိရတာဟုတ်တယ်ကိလေသာဝရှိလို့ရှိရင်ကာမဝလည်းပဲရှင်ရတယ်ရှင်ရတယ်ကာမဝရှိလို့ရှိဥပါကဝလည်းပဲရှင်ရတယ်ဥပါကဝထော်တဲ့ဘဝတူရလာပြီဆိုလို့ရှိရင်အဲ့ဒီဘဝတူကိုငါပဲလို့ဒီလိုထင်မှတ်ပြီးတော့သစ္စာ၄ပါးတရားအမှန်တိုင်းမသိကြဘူးအလွယ်ကြီးရောက်ကြည့်ကြဝိဇ္ဇာဖြစ်ကြရောသူ့ကြောင့်ခါပြီးတော့တခါကံနေကြည့်ကြကာမတခါဘဝတူတူဖြစ်ကြရောဒီလိုမျိုးနဲ့လည်းခြေလပတ်ရဲ့ကဒီတော့နေတာကိလေသာကာမဥပါဒါကိလေသာကာမဥပါဒါဝဒီဝတ်တူတော့နေတာဟုတ်တယ်ဒီတော့လေးပါးသစ္စာအဲမဂ္ဂင်7ပါးအရှင်တရားပေါ်ဥပဘဂမနဲ့အရိယာမဲ့ပေါ့မဂ္ဂင်7ပါးမပွားရင်ကိလေသာကိုမပြကိလေသာကိုပြလို့ရှိရင်ကာမဥက္ကလည်းပဲဆက်ဆက်နေတယ်ဆက်ဆက်လို့ရှိရင်ဥပါဒဝင်လည်းပဲလာပါပဲရှစ်ချာမဲ့မပွားလို့ဝိသုအမြဲတပ်ရှစ်ချာမဲ့ကပွားများလို့ဝိသုအမြဲပြဆိုတာဝင်တယ်အတိုင်းကောက်တတ်ကြပါပဲဒီထဲမှာကုနာမဂ္ဂင်7ပါးကိုပါနေတာကိုအရိယဥပဘကမဲ့တဲ့အရိယမဲ့ကိုပါနေတာကိုကြရီဝတရားကြီးဆက်ရတာအဲဝတရားကြီးဆက်ရတာလည်းပဲဝတရားကြီးဆက်ရတာလည်းပဲကိလေမပြည့်ကံကဆက်ဝိဘက်မကင်းကြကိလေဝပြည့်အဲကံမဆက်ဝိဘက်ကင်းရဲ့အဲဝိဘက်အဲကင်းရဲ့မှာဆိုတာပေါ့ကိလေသာဝမပြည့်ရင်ကာမဝဆက်တာတမောဆက်လို့ရှိဥပါဒါကိုလာပြီကိလေသာဝပြည့်လို့ရှိရင်ကံမဆက်ဘူးကံမဆက်ဘူးဆိုလို့ရှိရင်လည်းဥပါဒါကိုလည်းပဲမလာတော့ဘူးပြုတ်သွားပါပဲ။ဒါတော့ကိလေသာကာမဥပါကဝဆက်ဆက်နေရတာဟာဝက်လည်နေရတာဟာမဂ္ဂင်7ပါးအကျင့်တရားမပွားလို့ေဒီဝတ်သုံးပါးပြက်ရတာဟာမဂ္ဂင်7ပါးအကျင့်တရားအဲပွားလို့ပဲဆိုတာဟောဒီမှာဖောက်ချက်ကြတယ်။အလိုဘောဓာညာခေါ်တဲ့ဥပဒနာမဲ့ဥပဒနာအဲလောကီမဲ့သူပေါ့ဘုဘဘကမဲ့သူပေါ့ပฏิဝေဒခေါ်တဲ့အရိယာမဲ့ဒါပေါ့ဒါဒီမပွားလို့ပွားတော့ပြတ်တယ်မပွားရင်သတ်တယ်အဲစိလေမပြတ်ကံကဆက်ဘူးပဲမပြင်းပြဘူးပဲမပြင်းဟာစိလေဝပြတ်ကံမဆက်ဘူးပဲကျင်းရမှာတဲ့ရှင်းချမဲ့သူမပွားလို့ဝတ်ရှင်အမြဲစရှင်းချမဲ့သူပွားများလို့ဝတ်ရှင်အမြဲကြာဆိုတာပေါ့ကျေရာလို့ဆိုပြီးတော့တရားသိကြရမယ်တော့သိကြပါဘူးရှစ်ချာမဲ့ခင်မပွားလည်းရင်ဝတ်စင်အမြဲစားရှစ်ချာမဲ့ခင်မပွားလည်းရင်
ဝတ်ခြင်းအမြဲသာသိကြမယ်ခြင်းမပွားလျင်ဝတ်ခြင်းအမြဲသာသိကြမယ်ခြင်းသိကြမယ်ခြင်းပွားများလျင်ဝတ်ခြင်းအမြဲပြသိဘကမဲ့ခေါ်တဲ့လောကီမဲ့အရိယာမဲ့ခေါ်တဲ့လောကုတ္တရာမဲ့ခေါ်တဲ့လောကီမဲ့လောကုတ္တရာမဲ့ဒီတဏ္ဍာမှာပေါ့လေဆိုရကြပွားတယ်။ဒါကလောကီမဲ့ခိုက်တာမှာလောကတိစ္ဆာဆင်းရဲကိုဆင်းရဲအမှန်ပေါ့လေအခုကိုရှင်းတိုင်းနေတာမိမိကဘာလဲဆိုတာအတိတ်တည်းသူဖြစ်ဆင်းရဲဆင်းရဲတခါလဲဖြစ်လာအတိတ်တည်းဖြစ်လာလို့မတိလို့တွယ်တာဆွဲတာအဲ့ဒါကြီးလက်ချင်းသွားတာမပွားဘူးဆိုလို့ရှိရင်ဒီစားလေးပါကိုအမှန်တမ်းမသိဘူးသူကြီးရဲ့ဒီစားလည်းပြဲမှုမရှိဘူးဒီရောဒီစားလည်းပဲစိုက်မှုမရှိမရဒီစားလည်းပွားမှုမရှိဒီစားလေးကအမှန်တမ်းမသိတာအမှန်တမ်းမသိတဲ့ကျင်အတွက်ကြီးလျှောက်နေတာကိုဘာမှမသိဘူးပေါ့ကိုလူရဲ့ယောက်ျားရဲ့မိန်းမရဲ့လို့ဒီလိုတော့ပြောတော့သိကြတာပေါ့အဲတကယ်ရှိနေတဲ့ဒုက္ခသစ္စာတည်းတဲ့ရုပ်ရည်လည်းနာရည်လည်းတောင်းကျက်ဆက်ဖို့သူရဲ့အချင်းရာကဒီလိုတော့မသိဘူးပေါ့အခုတည်းမှာပွားတဲ့အခါကျတော့လောကီခိုက်တာမှာဒုက္ခသစ္စာပိုင်းခြားပြီးသမုဒိယသစ္စာပြည့်မှုညောသစ္စာခိုက်မှုမေဃသစ္စာပွားမှုလောကကရာခိုက်တာမှာတော့ညောသစ္စာပိုင်းခြားပြီးရင်ဖြင့်ကျန်တဲ့သစ္စာ၄ပါးတရားဝင်ပြီးတော့ဒါလည်းဒီမှာသိသွားတာပြည့်နာလို့တဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်ကြည့်နေလဲဒီနေရာဌာနမှာရှင်းအောင်ကြည့်ရှိသေးစိတ်မြုပ်ငုံနေတဲ့နေရာပဲတမိုင်းကြောင်းလိုက်ကြည့်ပါသူကသွားငတ်တိုင်းကသူကသွားအဲသူသွားတဲ့အခါမျိုးမှာဟိုနေရာကုံသူသွားဒီနေရာကုံသူသွားလုံးမဟုတ်ဘူးငတ်တိုင်းကသူသွားခြေတိုင်းခြေတိုင်းမှာလည်းပဲဒီကြီးကြီးရှည်ပြီးတော့ပေါ့လေသေးသေးချာချာကြည့်ရတာရက်ဘာကြီးပါတယ်ရှောင်းပြီးသေးဘာကြီးပါတယ်ညီလေးထားတယ်လို့နေတယ်ဆိုတာပေါ့အဲဒီကြည့်ကြတော့နေတာကသိလာရင်လေးလာကြည့်တော့ရှောင်းနေသေးတယ်ကြည့်တာအမှန်ကအမှန်တိုင်းကြည့်တာလားဒါလိုပဲကိုယ်ကမှအောင်ပင်ထိုင်မှုသူ့ကိုယ်မှုဆိုင်ကိုစောင့်မှုမြဲမှုအစားအကုန်လုံးပေါ်ရရဟာလို့ပေါ်ကြလိုက်ရတယ်မှာလေ့လာရတာအဲလိုလေ့လာတဲ့အခါမှာမျက်စိမပြလေ့လာဖို့အပါတယ်လေ့လာဖို့အရေးကြီးတယ်အပါတယ်ဆိုတာကဘုနာအမြဲပြကြောင်းရဆိုင်ပြီးတော့ပြင်းနေတမောင်းရောမှာလည်းကျင်းမြဲစွာရှိမှတ်တဲ့ဓမ္မသမီးနဲ့ကရှိရအောင်လေးဟိုမှာသူ့ဆိုင်ဆိုင်ပေါ်တယ်ဘယ်မှစိတ်မသွားစေဘဲနဲ့ဒီစိတ်တွေထားပြီးတော့သူ့ဆိုင်ပေါ်ရအောင်လေးဟိုမှာသူ့ဆိုင်ကြတာဘုနာအရှိယောင်းကြီးကြီးဒီသုခိတနာလုပ်တဲ့ပုဂ္ဂိုလ်ဟာဒီနယ်ထဲမှာပဲဒီဒီစိတ်သက်သာအခုဒီမှာပုံပြားလေးပေါက်လိုက်တယ်ဆိုလို့ရှိရင်တစ်ချက်လောက်ပေါက်လိုက်တယ်ထွက်လိုက်တယ်ဆိုအဲ့ဒီထဲမှာပဲစိတ်ကသုဆိုင်ကြတယ်အခြားတစ်ခါစဉ်းစားလို့မရဘူးဒါပဲသုဆိုင်တဲ့မြေကြီးခွဲလိုက်တယ်ဆိုလို့ရှိရင်ဒီထဲမှာဘာတွေပါလာလဲဆိုတာသိတာပဲဆရာဆက်ပြီးတော့သွက်သွက်မြင်းမြင်းပြစ်ထားပြီးတော့မမေ့မလျော်ပဲနဲ့နေလာတော့ဒီပုံမှာပဲစိတ်ကလေးရောက်နေတော့ဒီတရားဟာဘာတွေပါလဲဆိုတာသိတာပေါ့နားလေတာပေါ့နားလို့လည်းပေါ်ရပေါ်ရလေးကြီးပေါ်သေးလိုက်ပြီးတော့ရှိတော့ဒုက္ခသစ္စာတွေကိုပရမသုအခြေခံသိလာတာအစဉ်ပြီးတစ်ချက်သိလာတာယုံနာပိုင်းစားရကြကြောင့်ပြုတ်ဆက်နယ်သိလာမမျက်စိရသဘောပဲခေါ်တဲ့ရှင်းရဆုံးလေးတွေကိုလည်းဥပဒနာဉာဏ်စဖြစ်လာတာအစဉ်ပြီးတစ်ချက်အစဉ်ပြီးတစ်ချက်သိပြီးသိပြီးသွားတာအဲခင်ဗျာညာပိုင်းလောက်ရောက်လာပြီဆိုလို့ရှိရင်ပုံသဏ္ဍာန်လေးချင်းအချင်းရာတွေကျင်းပြီးတော့သဘောလေးတက်တက်ပြီးခါတဲ့သိလာတာမိမိကဘာလဲဆိုတာရှင်းလာပြီအဲဒီကကြားလို့ရှိရင်ပုံသဏ္ဍာန်လေးကျင်းဆင်းရဲလေးကျင်းသွားတော့ပုံသဏ္ဍာန်လေးရှိနေလို့ဒီပုံစံမျိုးဆိုရင်လူပဲဒီလိုအမှုရာမျိုးဆိုလို့ရှိရင်ဒီလိုပုံစံမျိုးရှိပြီးတော့ဒီလိုအမှုရာမျိုးဆိုယောက်ျားပဲမိန်းမပဲဆိုတာပေါ့ဒါရီဦးသိရတာစောကြည့်ကြည့်ရတာဘုဒ္ဓမှာလက်ရှိကောင်းပုံသဏ္ဍာန်လေးနဲ့ကျင်းသွားပြီးထိုင်နေလားထားနေလားဘာလညာလားဆင်းရဲလေးလည်းမသိပုံကျင်းဆင်းရဲလေးကျင်းပုံရုပ်နဲ့ဟာရုပ်တွေကျင်းပြီးတော့သဘောတက်တက်လေးပဲအဲ့ဒီသဘောတက်တက်လေးဟာပုဂ္ဂိုလ်လည်းမဟုတ်တတ်တယ်လည်းမဟုတ်ငါလည်းမဟုတ်သူလည်းမဟုတ်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူးဘာတော့ဟုတ်တာသဘောပရမတ်ကြီးပေါ်တယ်ပြညတ်ကြီးငုတ်တယ်ဆိုတာပေါ့ပြညတ်ကြီးငုတ်တာပုံသဏ္ဍာန်ပြညတ်နဲ့ရှင်းရပြညတ်ကြီးပေါ့လေအဲတတဝပြညတ်ကြီးကျင်းပြီးတော့သွားပြီးတော့သဘောတွေတက်တက်လေးလာတာအဲ့ဒီခါမြေးကြမှာမိမိကဘာလဲဆိုတာပေါ့ရှင်းရှင်းလင်းလင်းကြည့်တာကောင်းကြီးကြည့်တာတကယ်သဘောမှာအဖြစ်ကိုရှုစရာသိစရာသဘောမှာအဖြစ်ကိုအခြားသိတဲ့သဘောမှာအဖြစ်ကသိလားအရှုကသင်္ခါရတရားကိုရှုတဲ့သင်္ခါရတရားပဲသိလားသင်္ခါရတရားကပဲသင်္ခါရတရားသိလား
ဓာတ်စုတွေပဲသဘောစုတွေပဲအဲ့ဒီကကြာမှာဩဓာတ်တွေဆိုတာသဘောတွေဆိုတာတဲ့ဟုတ်ပါလားသဘောတက်တယ်ကိုကြည့်လာပါလားဆိုတာသိရှင်းတာဒုတိယနာလို့ရကြည့်လဲနားလာပြီအဲ့ဒါလေးတွေကြောင်းခဲ့ပြီးတော့ရှင်းနေပုံလေးတွေရှင်းလာတာသူတော်တိုင်းရှင်းပုံလေးတွေရှင်းလာတာအစင်းလေးတစ်စင်းတစ်စင်းလေးတစ်စင်းတက်တယ်တက်တယ်သွားတော့ဒီအရလည်းပဲညီတယ်ပြီးတော့တက်တောင့်တဲ့စားပါလက်တင်ရှိကောင်းတာလားအဲဒီငါတို့ဘက်ကညာမဲလောက်ရောက်သွားပြီဆိုလို့ချင်းအလိုက်တင်ပါတကယ်အလိုက်တင်ပါပဲရှုလို့အချိန်ကအားကြီးသွားပြီဆိုလို့ချင်းတက်တော့တော့နေရှင်လို့တက်ပြီးတော့ဆက်လည်းကိုရှိစီအာငါရှိတဲ့စိတ်ကလေးညီပြလိုက်လို့ပုံသွားတာဖြစ်ပြမစအငိမ့်တာတဲ့ညီငါတဲ့ကလည်းဆိုက်သွားတာအဲဒီကစားမှတကယ်အငိမ့်တာရှိတယ်ဒီအငိမ့်တာကအနတ္တသဘောပဲသဘောလေးပဲညီနဲ့သဘောလေးပဲဆိုတာသိချင်းသွားတာကိုယ်ကိုယ်ကိုသိလာလို့မိရပါလဲလို့သိတဲ့အချင်းအဲသူတို့ရဲ့မမျက်စိရဲ့သဘောပဲခေါ်တဲ့ရှင်းရဆုံးသိတဲ့အချင်းတစ်ချိန်ကြီးပေါ့စိတ်ကလေးတွေငြိမ့်ပြီးတော့ဒါကတော့ငြိမ့်ပြီးတော့ငြိမ့်သွားတာဒါပဲကြတရားထုတ်တယ်ဆိုတာကိုယ်ကိုယ်ကိုပြန်ပြီးတော့လေ့လာတော့ငကိုစစ်စနေကြကာဘုံအာယံကြီးကစိတ်ကိုဖွဲ့ယူပြီးတော့ကိုယ်ထဲမှာဆက်လက်ကလိုက်ကျင်ရှားရဘုံပင်ကအစလာကတယ်ဆွကတယ်ဆွကလိုက်တော့အရင်ကာမဂုဏ်အာရုံနေနဲ့အဆက်ပြတ်သွားပြီပေါ့ဒါပေမဲ့လည်းပြန်ပြန်တော့ရောက်သေးတာပေါ့ကာမဂုဏ်အာရုံစိတ်နေကြအောင်လုပ်လိုက်တာနေချင်းသွားတော့ဒီမှာကာမဂုဏ်အာရုံကြီးစိတ်မရောက်ခဲနဲ့ကိုယ်မအရောက်များလာပြီဆိုလို့ရှိရင်ကာမဂုဏ်အာရုံစိတ်ရှင်းပြီးတော့ဉာဏ်တက်တာရပါလားဒီမှာတစ်စင်းတစ်စင်းမှလို့ခြေခံလိုက်ပြီဒီတော့ကြောင်းကျွလဲတည်ပြီးရဲတင်ရသဘောပဲဒီအထူးအဖြစ်ဒီကလေးပေါ်ရစ်ကလေးပြတ်တက်တက်ထိလာပြီဆိုလို့ရှိရင်ကာမဂုဏ်အာယုံကနေပြီးတော့ဒီကလေးကျင့်ရကကိုယ်ထဲမှာကျေကျေကြီးထိလာမော့မော့ကျဲနေအောင်တခါတည်းထိလာတာမုံမုံမောမောလေးတွေအစားထိလာတာဟိုအနှုတ်စိတ်မမြောင်းနဲ့ကြည့်တဲ့အခါကျတော့အကုန်လုံးဒီဘွားတွေကိုကြည့်နေလို့ပေါ့ပေါ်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 နေတခါတည်းအကုန်လုံးပူတာလေးအေးတာလေးတောင်းတာတင်းတာလှုပ်တာလေးတွေခါတည်းကိုတစ်ချက်မှလည်းလို့ရှိရင်ချက်ပေါင်းများစွာတခါတည်းထိလာတာများကြီးပဲတတိကြီးအားကောင်းလာတဲ့အခါကျတော့အမြင်လေးကျေကျတယ်အမြင်လေးသားလာတာသူတို့ခြားကြပဲသူတို့ခြားကြကြီးကိုသိလာတာကိုယ်ထဲမှာတခါတည်းအမြင်လေးကျေလာတချို့ယောဂီကပြောကြတာကိုယ်ထဲကရှိလို့မကုန်နိုင်အောင်ရှုပ်ရှက်ခတ်နေတာကုပိတခုကပေါ်နေတာမှတ်လို့ကမကုန်နိုင်တော့အောင်နဲ့များနေတာပဲကာမဂုဏ်အာယုကြီးရနေပြီးတော့ကိုယ်ထဲမှာစိတ်ကလိုက်တော့စိတ်နေခြင်းရကနေပြီးတော့ကိုယ်ထဲကဒီကလေးပေါ်ဒီကလေးကျောက်ခက်တဲ့တည်းသိလာပြီဆိုလို့ရှိရင်အတိဉဏ်လေးကတခါတည်းကျက်ပြတ်မနှထူးရတယ်အဲ့လိုကျက်ပြတ်ကျက်ပြတ်မှုမျိုးကတော့လိုအပ်တဲ့ကျက်ပြတ်မှုမျိုးပဲနောက်တစ်ခြေမှရင်းကပဲကိုယ်ပေါ်မှာပဲစိတ်ကနေချင်းချင်းချင်းလိုက်တာလေစကားကြီးချင်းလိုက်တာပူတန်တန်လေးချင်းနဲ့ချင်းရည်ချင်းသွားတယ်တော်နေချင်းသွားပြီရှုပ်ရလေးတော်တော်နေချင်းသွားအဲ့ဒီငါးချက်ကညာမိုင်းတော့ရောက်သွားပြီဆိုလို့ရှိရင်ခါခါဖောင်းလာလေးကြီးကြောက်သွားအင်တာတိတော်ကပြောက်သွားအဒီလေးရင်ကြာခါခါပြန်ပေါ်လိုက်ဒီလေးရင်ကြာလိုက်ပေါ်ကိုယ်ရဲ့မှာကိုပဲရှုစရာအာရုံကနေချင်းချင်းချင်းလိုက်ပါလေနေချင်းလိုက်လာလေးလေးကိုကောင်းနေလေကာမဂုဏ်အာရုံပဲနေကျဲနေတာမကောင်းဘူးကာမဂုဏ်အာရုံပဲနေချင်းပြီးတော့ကိုယ်ရဲ့မှာစိတ်ကျင်းသွားတယ်နည်းနည်းကောင်းကျဲလာတယ်အဋ္ဌဉာဏ်တွေသူချာချာကြီးခါနဲ့ကျဲကျလာတယ်ကောင်းတယ်သူကတဖြည်းဖြည်းကျေရကနေပြီးတော့ဉာဏ်ကျေရနေပြီးတော့ဉာဏ်ကိုချင်းချင်းလိုက်တာ။နည်းနည်းလေးသင်္ခေဝုန်လေးတကားလည်းမှတ်ကောင်းတော့တာ။ကျင်းတယ်ကျင်းတော့တာ။ကျုပ်ပြီးတော့ကျင်းပြီးတော့သွားတာပဲ။ငြိမ်းပြီးတော့ထူးထူးခြားခြားကလည်းတိမ်မွေးပြီးတော့သွားတာ။ဟဲ့။သိစရာအာယုနဲ့ကျင်းရကနေပြီးတော့တခါတည်းကိုငြိမ်းသွားတဲ့အဖြစ်ပါလေဒီမှာသူကအဲငြိမ်းသွားတဲ့သူသွားပြီဆိုလို့ရှိရင်တကူကအနုဘောဓဉာဏ်ခေါ်တဲ့စစ်သား၄ပါးလျော်တဲ့လျော်သွားပေါ်တောင်းတာသိရညာနောက်ဆုံးအဲပရိကဥက္ကအနုလုံဆိုတာပေါ့ပฏิဝိဒာညာကိုဂရေဆက်တည်ညာကြာတော့နေတစ်ခုပေါ့ဒီဘက်နဲ့ဒီနဲ့ဆက်တည်ညာပေါ့ပေါ်လာတာဂရေဆက်ပြီးတဲ့ညာလည်းပဲနောက်ဆုံးညာလည်းပေါ်လဲပေါ်ရောကတဲ့ပฏิဝိဒာညာနဲ့တခါတည်းဆက်ဆက်သွားပြီးတော့လာတယ်အဲဆက်ဆက်သွားပြီဆိုတော့ကျဒီပฏิဝိဒာညာကရှင်းရတာနေပြီးတော့ကိုယ်ရဲ့ကပေါ်လာတဲ့အာယုံကြီးကြီးလေးကြီးရကနေပြီးတော့အခါကျတော့ပြက်ပြဲပြီးတော့မိတတဲ့ရောက်သွားတာအဲ့ဒီတည်းတော့ပါအဲ့ဒီလိုသွားပြီးလို့ရှိရင်တော့အပေတန်တရားလို့သွားပြီ
ပြီးတော့လူဘဝနတ်ဘဝပေါ့လူသုံးကြီးခိုင်းနေနေအများဆုံးခုနဘဝပဲဒီလောက်ရှင်လျားတဲ့ခြေကြီးကိုပေါ့လေအဲဆက်ပြီးတော့မသွားရဘူးပေါ့ဆိုတော့အထက်မဲ့တရားတွေရအောင်အာမထုတ်သေးဘူးတို့တွေအောင်အာမထုတ်သေးဘူးဆိုလို့ရှိရင်တော့ရှင်ရက်ကရှင်အောင်မှာပေါ့ဒါပေမဲ့သိုးဝါးတဲ့အခြေမျိုးတော့မဟုတ်ဘူးကောင်းတဲ့အခြေတော့ဖြစ်သွားမှာပေါ့အဲ့မြတ်စွာဘုရားကအဲ့ဒီလိုတစ်ရှင်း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 ပေါ့ဒီနောက်ဆုံးအရဟတမေနဲ့တရားဒီအာရုံဥပဒါဉာဏ်လေးကိုပြည့်စုံလို့အရဟတမေနဲ့ကိဋ္တာပြီမှန်တယ်အကုန်လုံးကလည်းရှင်းလိုက်တာကိဋ္တာကိအကုန်လုံးပြန်ပြီးသွားတာကိဋ္တာကိုမရှိဘာလို့ဆိုကိဋ္တာကိုမရှိတော့ကာမဝတ္တမရှိဘူးကောင်းအောင်လည်းအကျိုးပေးတော့ကံတိတွေထားပြီးတော့မပြုတော့အဲ့ကံတိတွေထားပြီးတော့မပြုတော့ကံတိစီမှာဘဝတိဆက်ပါဘဝတိစီတော့ကိုရနာတရားတဲ့ဟာကိုဆက်ရအောင်ပါဘို့အဲ့တော့ဘဝတိဖြစ်နေတဲ့ကံတိကလည်းပဲရတ္တမေနဲ့အဲတိလူသာကြီးပဲလိုက်တော့သူကသူ့ကိုလည်းပဲပဲကြီးသားဖြစ်သွားတော့နောက်ဘဝတိမရှိတော့ဘဝတိမရှိတော့နောက်ဆုံးသုတိစိတ်ပြိဋိဘာနာသုတိကြတာနဲ့ဆိုရင်ဘဝတိမလာတော့ဘဝတိနဲ့စက်တဲ့ဥယနာတရားသိဖို့ကြိုးရတဲ့ဆင်းရဲတွေအဲ့ဒါတွေလည်းမရှိတော့ဘူးတန်တရားပြတ်ပြီတဲ့လောက်တော့ရှိချင်းကြီးကိုပေါ်လို့ဆိုတော့ပြတ်သွားတယ်ဒါမြတ်စွာဘုရားကနောက်ပိုင်းအနေနဲ့ဝန်ခံထားပါတယ်စစ်စာ၄ပါးတရားကိုလျောစွာတိတဲ့ဥပဒနာညာဘုံဝင်နေတိတဲ့ပဋိဝေဒညာဒီညာကြီးကပါလက်ထုတ်လိုက်ရင်ရခဲ့တယ်အတွက်ဘုရားဆောင်ကျိုးကြီးလက်ပြပြီဘုရားသာဒီကုံကြီးစကားပေါ်တယ်မှာဘုရားသာဒီစစ်ကိုရှိပါတယ်ဒါနဲ့အချိန်တော့ကြာသွားပြီဒါပဲတော်တော်ကိုရှိပြတိတ်သွားပြီဒီနေ့ကုတုတ်တယ်မှာမြတ်ဗုဒ္ဓနှိမ့်ဆိုင်ခြင်းရတော့ငါကဟောထားတဲ့ဟာအနုတ္တန်ကိုပြန်ကောက်ပြီးတော့အနုတ္တန်ကိုဖြည့်တယ်ပြီးတော့ဖြင့်တယ်လို့ထည့်ပြန်ပြီးတော့ဖော်ကြတဲ့ဓမ္မဒေသနာတို့ယေတိကနာဂမတတဓမ္မတဝနာကုတုကံစေတနာတို့အစွမ်းအာလို့ဆိုတရားနာပြေသဘောရုပ်ကြီးသဘောကောင်းတို့ဒီမြတ်စွာဘုရားမြင်ကြတဲ့အတိုင်းသုတ်ယုတ်တာနဲ့အဲရက်ဆိုင်နေတာကုတုရေမှာသုတ်ယုတ်တာနဲ့ရက်ဆိုင်နေတာမကြိုက်တဲ့ဟာတွေကိုကောင်းတဲ့ဘောပေါ်နားလည်ပြီးတော့တို့တဲ့ဖွံ့ဖြိုးနောက်ဆုံးညီမတာတဲ့ပန်းနဲ့ရောက်တဲ့ဒီအဲအားကောင်းတာတုတ်တဲ့ဟာနှစ်ထိုက်တယ်ဆိုတဲ့အချက်ကိုကောင်းပြီးနားလည်ပြီးတော့တုတ်တဲ့ရေကိုရှေ့ရှေ့ပြီးတော့ကိုယ်ရဲ့စိတ်ဆက်လောလောဆယ်ပေါ်တဲ့အာရုံနဲ့ကပ်အောင်လို့စိတ်မျက်စွာရှိမှနိုင်လို့ရှိအောင်ဒီမှာစိတ်ကလေးစိုက်ကြပြီးတော့ခြေကဥပဒနာကစပြီးတော့ဥပဒနာဉာဏ်နဲ့ကြီးပြည့်ပြည့်စုံမှနောက်ဆုံးအင်းလာနေပါကိုမျက်မှောက်ပြည့်ပြီးတော့ဘုရားအမှာကံကြရနိုင်လို့တဲ့ဒီကျိုးစားပွားများအထောက်နိုင်ကြပါစေ။